ဘဝကိုဆုံးသက်ခြင်းတရားတော်လို့တရားလုံးအထုကြတဲ့ယောဂီများတရားလုံးကျင့်ကြံပွားများအထုတဲ့ရည်ရွယ်ချက်ဘဝကိုဆုံးသက်နိုင်ဖို့ကျင့်ကြံကြိုးစားအထုတယ်လို့နှလုံးသွင်းနိုင်အောင်ဟောကြားနာကြမယ်တရားကျင့်တဲ့တရားထုတ်တယ်ဆိုတဲ့သဘောကဘဝတန်တရားလက်ပတ်ချင်းနဲ့ယက်တန်ပြီးတော့ဘဝကိုဆုံးသက်ခြင်းလို့ဘဝဆုံးရာဖြစ်တဲ့နိဗ္ဗာန်ကိုရောက်ခြင်းလို့လို့နှလုံးသွင်းမှမင်္ဂန်တဲ့ရွယ်ချက်မင်္ဂန်တဲ့နှလုံးသွင်းခြင်းဖြစ်လိမ့်မယ်ဘယ်တော့ဘဝတစ်ခုချုပ်ဆုံးသွားတယ်ဆိုတဲ့နေရာမှာနောက်ထပ်အသစ်တစ်ပံဘဝပြန်မဖြစ်တဲ့ဆုံးသက်ခြင်းနဲ့နောက်ဘဝပြန်ဖြစ်တဲ့ဆုံးသက်ခြင်းလို့နှစ်မျိုးတော့နားလည်ထားမယ်ဘဝတစ်ခုဆိုရမှာဇာတိဇရာမရဏလို့ဘုန်းကြီးတို့ကျင့်ကြံထထရှင်းပြခဲ့ဘဝထဲမှာမရှိသလဲဆိုရင်ဇာတိဇရာမရဏအဲ့ဒီဘဝဆုံးဖြစ်တဲ့မရဏသည်နှစ်မျိုးမြင်အောင်ကြည့်လိုက်တစ်မျိုးကတာမန်လူပုံမှန်လူတို့ရဲ့မရဏနောက်ဘဝပြန်စတယ်မဉ္ဇဉ်ဖုန်ဉ္ဇဉ်ရရှိပြီးတော့အရိယာစင်တန်းအမြင့်ဆုံးဖြစ်တဲ့ရတ္တမရတ္တဗုဒ္ဓရောက်သူများကနဘဝပြန်မစတဲ့မရဏအဲ့တော့မရဏကိုနှစ်မျိုးနားလည်ပါနဘဝပြန်ဖြစ်မဲ့ခြေနေရတစ်မျိုးနဘဝပြန်မဖြစ်တော့တဲ့ခြေနေရတစ်မျိုးပြန်မဖြစ်တော့ခြင်းကိုဘုန်းကြီးတို့ကဘဝဆုံးသက်တယ်လို့ဒီလိုသုံးတယ်ဘဝဆုံးသက်သွားတယ်ဆာလုပ္ပီလို့ပြောရင်တော့ပရိနိဗ္ဗာန်လို့ပြောမယ်ပေါ့ပရိနိဗ္ဗာန်ဆိုတာဒီနောက်ဘဝပြန်ကိုမဆတော့ဇာတိဆိုတာပြန်မလာတရားမသိမမြင်မရရှိသေးတဲ့သူတွေကဒီမရဏပြီးရင်ဘာပြန်လာတော့ဆိုတော့ဇာတိကပြန်စဇာတိကနေစရာစရာကနေမရဏမရဏပြီးပြန်တော့ဘဝတစ်ခုပြီးသွားတယ်ဆိုပေမဲ့လို့ဘဝတစ်ခုဆုံးသွားတယ်ဆိုပေမဲ့တကယ်ဆုံးလားဆိုရင်မဆုံးသေးဘူးသူကပြန်ဖြစ်ဇာတိကိုပြန်သွားတယ်မရဏချမ်းမဲ့မှာဇာတိဇာတိပြန်မဖြစ်တဲ့မရဏသည်ဘဝကိုအဆုံးသတ်သွားခြင်းပဲအဲ့တော့ဘာလို့တရားကျင့်တယ်လဲဆိုလို့ရှိရင်ဘဝလေပြီးဆုံးခြင်းလို့ကျင့်တယ်เนาะဘဝတန်တရားလေ့ကျင့်လို့လားဆုံးခြင်းလို့ဘဝတန်တရားလေနေတဲ့နေထားကိုကောင်းကောင်းကြီးနားလည်သဘောပေါက်ပြီးတော့ဒုက္ခဆင်းရဲပါလို့သိသွားတဲ့သူတွေကဒီဘဝမလို့ခြင်းနားမလည်တဲ့သူကတော့ဘဝကိုတက်မသေးတယ်ခင်မင်သေးတယ်လူကျင်သေးလက်ရှိဘဝအာမရတာတွေမကျင်းတတ်မတင်းနေတာတွေကိုနောက်ဘဝကြရင်နောက်ဘဝနောက်ဘဝကြလို့ရှိရင်ပြည့်စုံလိမ့်မယ်ဖြစ်လာလိမ့်မယ်လို့မျှော်မှန်းပြီးတော့နေတဲ့သူတွေကဘဝမဆုံးဘာထပ်လို့ခြင်းထပ်ဖြစ်ခြင်းနောင်တော်ဘဝတွေမှာဒီထက်ဒီထက်ကိုပုံမကောင်းမွန်တဲ့ဘဝဖြစ်လာဖို့ရည်မှန်းအာရုံပြုနေလို့ရှိရင်ဘဝကမဆုံးနိုင်ဘဝဆုံးခြင်းတယ်ဆိုလို့ရှိရင်ဘုန်းကြီးတို့ပရိသတ်ကနောင်ဘဝမျော်ရမှလားဒီဘဝအပြည့်ပြတ်အောင်လုပ်ရမှာ
比比昂罗阿妈，地不比比不对，刚中的人人工比较轻阿比阿的。第二的嘛，渐渐阿都轻嘛，对吧？强尼啦，是个没事。那第二这样的以为这个，不比比多钱，送多钱的，要多钱的，那都看，比阿没啥钱。把路拿的钱比阿没啥，拿的卡比阿没啥钱来说了，拿的卡比阿啥也来呗。不哇，八位变呀，都看啊，变呀的，那变啥来八呀？苦的八呀，喜的话嘞？给哎呦，都看六千的十六千，不哇，谁呀嘛了？不哇，收啊，收啊没？不哇，收单那一波是哪来呗？不哇，宝马对打跟你木去跟你的木。是呀嘛啦，变呀嘛。你不老变那个嘞，不喏。不老一千米嘞，不老偏那个嘞，不嘛目的不咯。第，我送来么送来说的，就让那个偏拉的。那见到见哪？面皮，阿婆阿比送人嘞，那么，买部那本押金嘞，表达表达，他给送人没拉说咯。得老几毛对，老几毛对，不管手按肩的绷牢，我抱对。你绷上那嘛，比平平朋友对没对呀的，肩那肩呢，要给你阿达阿头的朋友来别打别，阿呀的拉是路线，老几毛好，把老的是路线对吧？那骨头皮用了，那我家路线刚就枪打皮用了。老百姓买不到哪家，不管松建的、苏的都啊，也弄到那。那这样嘛，这样，他他妈这样欺负不了。松建人没欺负别人的，所以呢，松赞那一步，来吧嘛。松建人欺负的没欺负是啦，都要表目内态，坚强阿斗目不嘛。地塔起来，地塔嘞。那这下子我们就来，国税别国境，俺这个不话，收入没啦，业绩没啦。那那我，不老嘛，老子阿弟说啦，没下嘞，地塔地不话过这个，羊毛没啦，牛尾没啦，脚烂没啦喽，变司机。那些不话老嘛，没羊毛的有，没牛尾的有是路线，那我羊毛牛尾不乱啦。那些我老妈见那里的，我从往见那里嘛，老妈比比也没露钱的有，对大木干净木，那大木切开木的，把边道那内部收了钱，蛮表演，第二下步累了，你看你啦，把脚累收了钱，过夜对大干净木脚，看你家。见了没有？阿头了没有？被满的、深夜的都看撇的。我们对待干尼木苗里里，渐渐阿头阿拉开眼里里呗。对待干尼木的呀，起码土表里里渐渐阿头的那样嘛，深夜被满里里呗。喏，老年人啊，当然我个就破。喏，家高有你高，鸡高有老辈。比如说，老用老辈见你啦，是路线喏，为了老婆累啦。哎，阿拉国色哥哥啊，边边充满那样，国见那个满带多的那个的个地啊，路见米啦。这个个地啊，也见米啦不？也见米，所以那嘛，给么偏门的，也见那啦，都婆老辈也见那啦。个个每个边头路没有啦，喏，我个边是谁来演皮薄的？我如今来说啦，家高用老百姓的，面高用老百姓的，表高用老百姓的，俺这个九千六千岁，不是的，九千六千岁这个西都呢，不是都，都哪嘛？都哪？九千六千岁的把我切开了，都看过面目。地目
နားလည်မှုပေါ်မှာအဓိကကျဘာဒုက္ခသိရမှာဘဝဒုက္ခဘာဒုက္ခဘဝဘဝမှာတော့တိတိကျကျပြောလို့ရှိရင်ဘဝတစ်ခုလုံးမှာဒုက္ခနဲ့ဖွဲ့စည်းထားတယ်ဇတိစရမရဏကိုမြတ်စွာဘုရားတစ်ချက်မှဒုက္ခလုံးမပြောဘဝအစဇတိကလည်းဒုက္ခဘဝလည်းဇရာလည်းဒုက္ခဘဝအဆုံးမရဏလည်းဒုက္ခဒီပုံစံတိုင်းပဲတဲ့ဒီဘဝမှာလည်းဒီတိုင်းပဲလေသလိုနောင်ဘဝရတော့လေဒီတိုင်းပဲသွားတယ်ဒီဘဝဇတိရှိသလိုဘယ်လိုဘဝအဆုံးမသတ်နိုင်ရင်နောင်ဘဝပါပြန်စဇတိရပြန်စเนาะပုံတန်ခေါ်ဝေါ်နေထားနေချင်းပြောင်းချင်းပြောင်းသွားတယ်လူတိရစ္ဆာန်နတ်မြတ်ပိတ်တံငရဲပေါ့ဒါလေးတော့ပြောင်းပြင်ပြောင်းသွားမယ်ဘေတ္တတဝပဲဖြစ်ဖြစ်ဘဝဇာတိကနေစတယ်ဇာတိရှိလာလို့ရှိဇာတိရဲ့အခြားမဲ့မှာပါလာဇရာလောက်လာမှာပဲဇာတိကလည်းဒုက္ခလို့ပြောသလိုဇရာကလည်းဒုက္ခမရဏကလည်းဒုက္ခပဲကဲစတ္တိလေဒုက္ခစရာလေဒုက္ခမရဏလေဒုက္ခဆိုလို့ရှိရင်ဘုန်းကြီးတို့ရတဲ့ဘဝတစ်လျှောက်လုံးဘဝတစ်ခုလုံးမှာဘာပဲရှိဒုက္ခပဲရှိဒုက္ခပဲရှိနေတယ်လို့တကယ်သိသွားတဲ့သူကဘဝရကျင်တာလားဆုံးကျင်တာဆုံးကျင်ဆုံးသက်ကျင်တော့မဖြစ်မနေတကယ်ကိုရအောင်ကြင်ကြံပွားများအထုတ်ကြတဲ့သူတွေကိုကြည့်မတူတော့ဘဝပေါ်မှာခံစားပုံချင်းတွေးမြင်ပုံချင်းရှုမြင်သုံးသပ်ပုံချင်းတမန်လူတွေနဲ့အများကြီးကြွားသွားတယ်တမန်လူတွေကပြောတဲ့အခါပြောမယ်စင်ပြေတဲ့အချိန်မှာဒုက္ခလို့မြင်ကောင်းမြင်မယ်တကယ်ဒုက္ခမြင်သွားတဲ့သူကပျော်တဲ့အချိန်လည်းမရှိတော့ဒုက္ခလို့မြင်တဲ့အချိန်လည်းမရှိတော့ဒီဘဝမှာနှစ်သက်စရာဆိုလို့ရှိရင်တခွတ်မကိုမမြင်တော့တော့သူအတွေးမြင်နေကလုံးဝခြံနာသွားပြီသူကခြံနာသွားပြီဘာပဲမြင်နေတော့ဆိုလို့ရှိရင်ဒုက္ခကိုသာမြင်နေဘာမြင်တော့ကဲလို့ဆိုလို့ရှိရင်ဘုန်းကြီးတို့ပြိတ္တတရားအမြဲတမ်းဒုက္ခမြင်နေလို့ပြောနိုင်လားပြောနိုင်သေးဘူးပြောတဲ့ချင်းပြောသေးတယ်တက်တာတဲ့ချင်းရှိသေးအနေသာထိုင်သာစိတ်ချမ်းသာတဲ့ချင်းလေးမရှိဘူးလားတကယ်ရှိနေတာကဒုက္ခပြောတဲ့ချင်းပြောသေးတယ်ဆိုတော့ဘာနဲ့ပြောတာလို့ပြောဒုက္ခနဲ့ပြောတယ်အဆင်ပြေတဲ့ချင်းလေးရှိတယ်စိတ်ချမ်းသာတဲ့ချင်းလေးရှိနေတယ်ဆိုတာဘာနဲ့အဆင်ပြေနေကြဒုက္ခနဲ့အဆင်ပြေဘာနဲ့စိတ်ချမ်းသာอ๋อတော့တော်ရည်ကိုလွဲချော်သွားပြီ၊ကွဲပြားသွားပြီ။သိတဲ့သူမြင်တဲ့သူတကယ်ကိုအမှန်မြင်သွားတဲ့သူနဲ့အမှန်မမြင်သေးတဲ့သူနဲ့အမြင်ချင်းပေါက်ဆက်လို့ကိုမရအောင်ဆက်ဆက်လို့မရအောင်ဘယ်နည်းနဲ့မှမတူဒုက္ခတကယ်မြင်သူကဒီဘဝချင်းတွေကိုဘယ်နည်းနဲ့မှမနှစ်သက်ဘယ်ချိန်မှကိုမနှစ်သက်တော့ဘလို့ချိန်နေမျိုးနဲ့ပဲကြုံကြုံမနှစ်သက်ဘူးဒုက္ခတကယ်မမြင်သေးတဲ့သူကနှစ်သက်ချိန်ရှိသေးတယ်သဘောကျချိန်ရှိသေးချမ်းသာတယ်လို့မြင်တဲ့ချိန်ရှိသေးတော့တကယ်ရှိတာဘုန်းကြီးတို့ပြောမယ်တကယ်ရှိတာဘာရှိဒုက္ခဒုက္ခတကယ်ရှိပင်ရှိတော့လေဒုက္ခပါလို့မမြင်အောင်ဝိဇ္ဇာဖုံးနေဒုက္ခမမြင်အောင်ဒုက္ခနဲ့ပျော်အောင်တဏှာလှည့်စားတယ်တဏှာဘာလို့တဏှာလှည့်စားတယ်ဒုက္ခလုံးမမြင်ဘူးဒုက္ခနဲ့ပျော်တယ်ဒုက္ခနဲ့နေရတာကိုပဲစိတ်ချမ်းသာတယ်လို့ဖြစ်တယ်ကဲလို့ဆိုလို့ရှိရင်သူကဒီဒုက္ခတွေက
လွတ်ကျင်စိတ်ရှိသေးရဲ့လားဒုက္ခဆုံးကျင်စိတ်ကိုမရှိဘူးညပြောတာပြောနေတာတော့ပြောတာပြောနေတာတကယ်လွတ်ကျင်ပြီလားတကယ်ဒုက္ခရဲ့ထွက်မြောက်ရာနိဗ္ဗာန်ရောက်ကြောင်းတရားကိုအပြည့်အပြည့်ကျင့်တော်မလားလို့မေးကြည့်မေးကြည့်အနည်းစုလောက်ပဲတကယ်ကျင့်တော်တော်များများတော့တာမန်လောက်တော့ကျင့်ရမယ်ဆိုတဲ့အသီးလောက်ကျင့်တယ်ကုသိုလ်ဖြစ်တာပေါ့ဆိုတဲ့အမြင်လောက်နဲ့ကျင့်တယ်ဒုက္ခလွတ်မြောက်ရာကိုလိုချင်စိတ်မရှိသေးသမျှတရားရဖို့ကဝေးသေးတော့အဲ့ဒါဘာဖြစ်လို့တရားမရတာလဲလို့တစ်ခါလေကြားလို့ရှိရင်ဘုန်းကြီးတို့တချို့ယောဂီတွေကရှောက်တယ်ဘာလို့မရတာလဲဆိုတော့ဘယ်သူကြောင့်မရတာကိုကြောင့်မရတာကိုတကယ်လိုချင်ပြီလားလို့ပြန်မေးပေါ့နော်ကိုတကယ်လိုချင်တယ်ဆိုလို့ရှိရင်မရစရာအကြောင်းကိုမရှိတော့တသိကြတယ်မရနိုင်တဲ့တရားကိုဖယောရှင်ကမဟုတ်မကျင့်နိုင်တဲ့တရားမျိုးကိုမဟုတ်မဖြစ်နိုင်တဲ့တရားမျိုးကိုလည်းမဟုတ်အဲ့ဒီတရားတွေဘယ်သူတွေခေါ်လူသားတွေတွေခေါ်တာလူသားတွေကျင့်နိုင်တဲ့ရအောင်အထုတ်နိုင်တဲ့ဖြစ်အောင်လုပ်နိုင်ဘာလို့ကိုကမဖြစ်သေးတာလဲဆိုလို့ရှိရင်ဖြစ်ချင်စိတ်နေသေးဖြစ်ချင်စိတ်နေသေးကပါရမီလောက်ဖြစ်လဲမဆိုးပါဘူးကြင်ကြာအထုတ်ရင်ပါရမီလောက်တော့ရမှာပေါ့နောင်ထုံပါသွားရင်နောင်ဘဝနောင်ဘဝတွေကြာရင်ကြင်လွယ်သွားရင်တော်ပြီကဲသူလွတ်ချင်တာချက်ချင်းဒီဘဝလွတ်ချင်တာလားနောင်ဘဝလွတ်ချင်တာဟဲ့တော်တော်များများခုလွတ်ချင်တာမဟုတ်ဘူးနော်အဲ့တော့ကိုယောဂီတွေတရားနှစ်အားထုတ်ပေးမယ်လို့မေးကြည့်တကယ်ခုချက်ချင်းဒီဘဝမှာကျွတ်လွတ်ပြီးတော့နိဗ္ဗာန်ရောက်ချင်တာလားနောင်မရချင်တာလားဆိုနောင်မလို့ပြောလိုက်တယ်။နော်။ဘာလို့နောင်မလို့ပြောလို့ဒီဘဝကိုခင်သေး။ဒီဘဝဘာဖြစ်မစွန့်ကျင်သေးဘူး။မလွတ်ချင်သေးဘူး။ဒီခြေနေလေးကဒုက္ခရောက်တယ်ဆိုပေမဲ့လို့တကယ်မမြင်သေးတော့နေနိုင်သေး။ဘာနဲ့နေနိုင်တာဒုက္ခနဲ့နေနိုင်သေးဘယ်လိုခုနေနေကြတဲ့သူတွေအားလုံးပေါ့လောကထဲတန်တရာထဲနေကြတဲ့သူအားလုံးကဘာနဲ့နေကြဘယ်သူတွေကထွက်မြောက်သွားမနေနိုင်တော့တဲ့သူတွေကထွက်မြောက်သွားတယ်ကျွတ်လွတ်သွားတယ်ခုမကျွတ်သေးမလွတ်သေးတဲ့သူတရားမရသေးတဲ့သူတွေကဘာလို့ကြံခဲ့တာနေနိုင်သေးနေနိုင်သေးတယ်နော်နေကျင်သေးတယ်ဒီနှစ်ချက်တော်တော်ဆိုးတယ်နေလဲနေနိုင်သေးတယ်နေလဲနေကျင်သေးတယ်ဆိုတော့ကျွတ်လွတ်ကြောင်းအတုတ်တယ်ကျင့်နေဆိုပေမဲ့လို့တကယ်ထိထိရောက်မသွားတကယ်ထိရောက်မဟုတ်ဒီဘဝမဟုတ်နောင်နောင်ဘဝကြာနောင်ဘဝတွေကြာလို့ရှိရင်ကျွတ်လွတ်ဖို့နောင်တစ်ချိန်ကြာလို့ရှိရင်မဉ္ဇဉ်ဘုံဉာဏ်ရနိဗ္ဗာန်ကိုရောက်ဖို့မှန်းကဲအဲ့လိုဆိုလို့ရှိရင်ကိုရည်ရွယ်မှန်းထားတဲ့ကိုကနောင်တစ်ချိန်နောင်ဘဝနောင်မရကျင်တယ်ဆိုလို့ရှိရင်တကယ်လေနောင်တစ်ချိန်နောင်ဘဝနောင်မပဲရမှာကိုကတကယ်ကိုဒုက္ခဆင်းရဲကြောက်လွန့်ပြီးတော့ပြင်းပြင်းထန်ထန်စူးစမ်းကြင့်ကြံတယ်ဆိုလို့ရှိရင်ဒီဘဝမှာလေလွတ်မြောက်ခြင်းပြည့်စုံခြင်းမရနိုင်ဘူးလားပြန်မေးတော့ဒီဘဝရကြတာလားနောက်မှရကြတာလားမေးဘုသူ့မေးရကိုကိုမေးဟုတ်ပြီလားခုဘုရင်အစမ်းမေးကြည့်မယ်ခုလိုချင်တာလားနောက်မှလိုချင်တာခုလိုချင်တာနောက်ကြမလိုချင်တော့ဟုတ်လားခုဆိုအခုမေးတဲ့ချိန်လေးပဲလိုချင်တာနော်တရားနေပြီးတော့ပြန်သွားပြီဆိုလို့ရှိရင်လိုချင်သေးလားမလိုချင်တော့မေးသွားပြီလိုချင်တယ်ဆိုတာမရှိတော့ကျဖြစ်ပေါ်ကအဲ့တော့ဆိုတော့ကျင့်တာကျင့်နေတဲ့ရှင်ဘုရားတပည့်တော်တို့အထုတ်တာဘယ်နှလားရှိပြီဘယ်နှစ်နှစ်ရှိပြီဘယ်နှစ်ကျင်ရှိပြီဘာလို့မရသေးတာလဲတဲ့သူတို့ပြောပေါ်ကိုယ်ပဲအပြည့်ရှိသလိုလိုနော်တရားပြတဲ့သူကပဲသူတို့ထိရောက်အောင်မပြဘူးလို့လို့ဖြစ်အမှန်ဘယ်သူနဲ့ဆိုင်တာကိုနဲ့တက်ဆိုင်တိုက်ရိုက်ကိုကိုနဲ့ဆိုင်တယ်ကိုရဲ့လွတ်မြောက်ခြင်းစိတ်ဒုက္ခပြီးဆုံးကျင်တဲ့စိတ်ရှိမှပြင်းပြင်းထန်ထန်ဇွဲတန်တန်နဲ့ကြင်ကြံအားထုတ်သွားတဲ့သူတွေအားလုံးသည်
တကယ်တောင်းဝင်ကရတယ်လို့ပြောကြတာဒီဘာကိုမြင်သွားတာလို့ဘုန်းကြီးတော်ပြိတ္တမှန်ဘာရဲ့ဒုက္ခဘဝဒုက္ခခန္ဓာဒုက္ခတန်တရာဒုက္ခကြည့်လိုက်ခန္ဓာမှာလည်းဒုက္ခရှိတယ်ခန္ဓာနဲ့နေရတဲ့ဘဝမှာလည်းဒုက္ခရှိတယ်ဘဝမြန်းစွာဆက်ဆက်ဆက်သွယ်နေတဲ့တန်တရာထဲမှာလည်းဒုက္ခရှိတယ်အဲဒီဒုက္ခနဲ့နေခဲ့ကြတာခုမှလာကြာပြီလားကြာလပြီမရင်မတွက်နိုင်အောင်သောဘဝတွေမှာဘာနဲ့နေခဲ့အဲ့တော့ဒုက္ခနဲ့နေသားကြာလားမကြဘူးလားဟောကြာနေပြီဒုက္ခနဲ့နေသားကြာနေဒုက္ခခံနိုင်လားမခံနိုင်ဘူးလားခံနိုင်နေဟောဒီဒုက္ခတော့ကြာပျောက်သွားမှာခိုက်တန့်ဖြစ်တဲ့ဒုက္ခပါတော့လည်းကြာဒီဒုက္ခငြိမ်းသွားမှာပေါ့ပြီးသွားမှာပေါ့ကိုယ့်ကိုယ်ကိုယ်လည်းအားပေးသူများလည်းအားပေးဒီဒုက္ခတစ်ခုငြိမ်းသွားတော့လည်းပဲနောက်ဒုက္ခတစ်ခုမလာဘူးလားအဲ့ဒါကိုမကြည့်ဘူးတော့ဒီဒုက္ခခဏပါဆင်မပြေသေးလို့ဒုက္ခရောက်တာနောက်ဒီဒုက္ခတွေငြိမ်းသွားမှာပေါ့ဒီဒုက္ခတွေကနောက်မဖြစ်တော့မယ့်အတိုင်းပဲဒုက္ခသည်ဒီတစ်မျိုးဖြစ်ပြီးရင်ပျောက်သွားတယ်ဆိုရင်တော့မှနောက်တစ်မျိုးမလာဘူးလားဒီပုံသဏ္ဍာန်နဲ့ဘုန်းကြီးတို့ပရိသတ်ကကြုံပြီးပြီဒီဒုက္ခမျိုးကတော့ကြင်ကြင်ကြုံပြီးပြီဆိုပေမဲ့လို့ကိုမကြုံဘူးသေးတဲ့ပုံသဏ္ဍာန်နဲ့ဒုက္ခအသစ်ပုံသဏ္ဍာန်အသစ်မလာဘူးလားအသွင်အသစ်အနေထားအသစ်နဲ့မလာဘူးလားအဲ့ဒါကြောင့်မို့လို့ဘဝတစ်လျှောက်လုံးမှာဘာရှိတော့ဒုက္ခရှိတယ်တဏ္ဍာရတစ်လျှောက်လုံးမှာဘာရှိပျော်စရာကောင်းလားဘာမှပြောစရာမရှိတော့ဘူးအဲ့လိုသာမြင်သွားတဲ့သူကနေပါအောင်နေပါအောင်လို့အတင်းဆွဲတော့နေခြင်းလားတဲ့မနေခြင်းတော့သူပါလို့တော့ဘဝအဆုံးသတ်အောင်ကျင့်အာဒီဘဝတန်တရားလေပတ်မှုကြီးရတ်တန့်သွားမှပြီးဆုံးသွားမှဒုက္ခငြိမ့်မယ်မဟုတ်လို့ရှိရတော့ဒီတိုင်းနေဒီတိုင်းသေးဒီဘဝလေဒီတိုင်းနဲ့ဒီတိုင်းတည်နေဆိုလို့ရှိရင်ဒီဘဝတန်တရာလေပတ်မှုကြီးဟာအဆုံးမသတ်အဆုံးသတ်အောင်တမင်တကာကိုကြင့်ကြံအားထုတ်မှကြိုးစားပြီးတော့နှလုံးသွင်းပွားများကြင့်ကြံမှဖြစ်မယ်လို့နားလည်သွားတဲ့သူတွေဟာကြိုးစားတယ်ကြိုးစားတယ်နော်အဲတမန်ကရှန်ကကြင့်လာလားကြိုးစားလားဆုံးသတ်နိုင်ဖို့ကြိုးစားတယ်လေနေတဲ့အရာတစ်ခုရအောင်ဆိုလို့ရှိရင်တုံတိုင်အောင်အားထုတ်မှုနဲ့တော့မရအောင်။ဟောဘုန်းကြီးတော့လေနေတဲ့ဘဝဖြစ်စဉ်ကြီးကြည့်လိုက်ပေါ့အရှိန်ပြင်းပြင်းနဲ့လေပတ်နေတဲ့တန်တရာ။တော့ဘဝပေါင်းများစွာကလေပတ်ခဲ့တဲ့တန်တရာဆိုတော့အရှိန်ကအလွန်ပြင်းနေပြီ။ဇာတိဇရာမရဏဇာတိဇရာမရဏဇာတိဇရာမရဏတပတ်ပြီးတပတ်တပတ်ပြီးတပတ်လည်နေဒါကကဘာဒီဇန်တိဇရာမရဏဆိုတဲ့နေရာမှာရအောင်ကြိုးစားရတယ်။အချိန်နဲ့သွားနေတဲ့အရာတစ်ခုချက်ချင်းရအောင်လုပ်ဖို့မလွယ်ဘူး။လွယ်လား။တောင်းတရင်အထုံးမှုနဲ့ရလား။မရပါဘူး။ဘာလို့တရားမရတာလဲဆိုလို့ရှိရင်တော့တောင်းယုံတရင်အထုံးမှုနဲ့မရနိုင်ဘူးလို့ပြောချင်တာ။တကယ်ကြိုးစားကြည့်မရဘူးလို့ဘုန်းကြီးမပြောဘူးတော့။ရတာပဲရတော့ရတာပဲဒါပေမဲ့ကြိုးစားအားထုတ်တဲ့နေရာမှာဒီလက်ပတ်မှုကြီးတန်တရာကြီးရပ်သွားအောင်အားထုတ်ရတာဒီလွယ်တော့မလွယ်လွယ်လွယ်လေးတော့ရမလားမရပါဘူးဒီလောက်ပုံစံနဲ့ဒီလောက်အားထုတ်နဲ့ရမလားမရပါဘူးဒါလည်းသိတာပဲဒီလောက်နဲ့မရဘူးဆိုတာသိတယ်ဒီလောက်နဲ့မရရင်ဒီတိုင်းနေရာမှာလာပို့ကြိုးစားပို့ကြိုးစားတလောက်နဲ့တော့မရသေးဘူးတလောက်နဲ့တော့ဖြစ်သေးဘူးအတင်းရကိုကိုကိုအားပေးရမယ်ဘဝတန်တရာအဆုံးသတ်ရေးအတွက်ကိုကျင့်တယ်ရှင်မှန်းနာလိုက်ငါတို့ကျင့်နေတာသည်အပြောကျင့်တာလည်းမဟုတ်ဘူးကုသိုလ်ရအောင်ကျင့်တာလည်းမဟုတ်အနေတိုင်းကောင်းကြမ်းမိုက်ကောင်းကျင့်တာလည်းမဟုတ်စီးပွားလက်လာပါတုတ်တက်အောင်ကျင့်နေတာလည်းမဟုတ်ဘဝတန်တရာအဆုံးသတ်ရည်ကျင့်တယ်
ပါတွေ့ကျင်နော်ဘာဘောတန်တရားဘာလို့အဆုံးသက်ခြင်းလားဒုက္ခတွေများလွန်လို့ဘာများဒုက္ခတွေများတော့ဒုက္ခကိုသဘောကျလို့လားမကျလို့မကျဘူးဒီဒုက္ခတွေနဲ့နေရတာကြောက်လားဒုက္ခတစ်မျိုးပြီးတစ်မျိုးတစ်ခုပြီးတစ်ခုကစီစီရဲ့မှုကိုစီရဲ့မှုတွေတစ်မျိုးပြီးတစ်မျိုးတစ်ခုပြီးတစ်ခုခြုံရတဲ့အခြေအနေတွေအားလုံးဒီဘဝတန်တရာမဆုံးသေးလို့ဘဝဆုံးမသက်နိုင်သေးလို့ဆုံးမသက်နိုင်သေးသမျှဘုန်းကြီးတို့ကတွားမှာပဲနော်ဒီဘဝပြီးဆုံးသွားတယ်မရဏဆိုပေမဲ့လို့ဘဝတစ်ခုဆုံးတယ်ဆိုပေမဲ့နောက်ဘဝပြန်ဆမှာတကယ်တရားရသွားမဉ္ဇဉ်ဖွဉ္ဇဉ်ဆင်းစစ်ရသွားတဲ့သူတွေကြတော့နောက်ဘဝပြန်ဆသေးလားနောက်ဘဝပြန်မဆတဲ့ဆုံးသက်ခြင်းသည်တကယ်ကိုဆုံးသက်ခြင်းတသမန်လူတို့ရဲ့ဆုံးသက်ခြင်းကနောက်ဘဝပြန်ဖြစ်ဖို့ဆုံးသက်ခြင်းတူလားကဲမရဏလူတိုင်းလူတိုင်းသိရတယ်ပေါ့လူမှန်သမျှမွေးဖွားလာသူမှန်သမျှတတ္တဝမှန်သမျှဘဝပြီးဆုံးတဲ့မရဏဘဝဆုံးသက်မရဏနဲ့ကြုံတယ်ဒါပေမဲ့တချို့သူတွေကနောင်ဘဝပြန်ရတယ်တချို့သူတွေကနောင်ဘဝပြန်မရအောင်နောင်ဘဝပြန်မရတဲ့သူတွေဒီဘဝကိုဘာဖြစ်သွားတာဆုံးသက်သွားတာပြန်ရတဲ့သူတွေကဆုံးမသက်တဲ့မရဏမတတ်သေးဘူးဒီမရဏပြီးဘာပြန်လာစတိပြန်လာပြီးဘာပြန်လာစရလာပြီးဘာလောင်းကဲအဲ့မရဏပြီးတော့ပြီးပြီလားဘာပြန်လာပြန်ပြန်လေနေတော့လေပတ်နေတဲ့ဆုံးသက်ခြင်းအတမျိုးရပ်တန့်သွားတဲ့ဆုံးသက်ခြင်းအတမျိုးရပ်တန့်သွားတဲ့ဆုံးသက်ခြင်းကိုပြိဋိဘံလို့ပြောမယ်တော့အဲ့ဒီမရဏကဘာလို့ပြိနေပါလေပတ်နေတဲ့မရဏကတော့တမန်မရဏပဲဒုက္ခဆင်းရဲတကယ်သိတကယ်နားလည်သွားတဲ့သူကမလို့ခြင်းမလို့ခြင်းဒုက္ခကိုယုံမုန်းတယ်မသိတဲ့သူကဒီဒုက္ခကိုလို့ခြင်းခင်မင်းနှစ်သက်တယ်လို့ခြင်းခင်မင်းနှစ်သက်တာကတဏှာလူချင်းခင်မင်းနဲ့သက်တာပါ။ဘာကိုခင်တာ။ဘဝကိုခင်။ဘာလူချင်းတာ။ဘဝလူချင်း။ဘုရုနှစ်သက်နေသေးတယ်။ရတဲ့ဘဝရတဲ့အခြေအနေကိုနှစ်သက်နေသေးတယ်။ဘုသူကြောက်တော့တဏှာ။အဲ့ဒါကြောင့်မို့လို့ဘုန်းကြီးတို့တရားကျင့်တဲ့အချိန်ကမှတဏှာကိုဘုရားရှင်ကဘာလုပ်ခိုင်းပယ်ခိုင်းတယ်။တော့အဓိကတဏှာပယ်တယ်တဏှာပယ်တယ်ဆိုတာဒီဘဝမခင်တော့အောင်လို့ခင်သေးရင်ဘုန်းကြီးတို့ပရိသတ်ကမစွန့်ညင်လိုချင်နေသေးရင်မပြတ်သေးဘူးကိုယ်သဘောကျနေတဲ့အရာဝတ္ထုတစ်ခုကိုယ်သုံးဆောင်လေးပဲဖြစ်ဖြစ်ပစ္စည်းလေးပဲဖြစ်ဖြစ်ဘလောက်ပဲဟောင်းနေနေဘလောက်နွမ်းနေနေဘလောက်ပြက်နေနေကိုနှစ်သက်နေသေးလို့ရှိရင်စွန့်နိုင်လားအဟောင်းလေးပဲကောင်းတယ်ဒါလေးနဲ့နေရတာအဆင်ပြေတယ်ဒါလေးသုံးရတာပဲသဘောကျတယ်အဟောင်းအစုတ်ကိုနှစ်သက်သေးနှစ်သက်ရင်စွန့်နိုင်လားမစွန့်နိုင်မစွန့်နိုင်တာသည်တဏှာဒီခန္ဓာမကောင်းမှုဒီခန္ဓာဒုက္ခပေးတယ်ဒီခန္ဓာယောဂထူတယ်ဒီဘဝနေရတာစိတ်ပန်းကိုယ်ပန်းစီစင်းရဲ့ကိုယ်စင်းရဲ့ရှိတယ်စွန့်နိုင်လားဆိုတော့မစွန့်နိုင်မစွန့်နိုင်တာဘာလို့ဘယ်သူကြောက်တဏှာကြောက်အဲ့ဒါကြောင့်မို့လို့ဘုန်းကြီးတို့ကျင့်ကြံပွားများအထောက်ရမှာတဏှာကိုမလိုရတော့ပယ်ရမယ်တရားရခြင်းပါပယ်ရမယ်ဒုက္ခမံမသိတာကအဝိဇ္ဇာဒုက္ခမံမသိတာပါကဲတတော်များများဒုက္ခရောက်လို့တောင်မှဒုက္ခရောက်နေမှမသိဒါလူတိုင်းကြုံတာပဲဒီခြေထဲကလူတိုင်းရှိတာပဲနော်လူတိုင်းရှိတာလူတိုင်းဖြစ်နေတာဒုက္ခလို့မမြင်ဘူးဒုက္ခလို့မထင်ဘူးဒုက္ခမှန်မသိဘူးအဲ့လိုဖြစ်အောင်လို့ဘယ်သူကဘုရားတော်ပြိဿကိုလှည့်စားလဲဆိုလို့ရှိရင်အဝိဇ္ဇာ
ဘသူလဲစားမသိလို့ခင်းတယ်မသိလို့ဘာဖြစ်မသိတာခင်းတာကဲဒုက္ခကိုမသိတာကအဝိဇ္ဇာဒုက္ခမှမသိလို့ခင်းနေတာကတဏှာခင်းနေတဲ့အတွက်ကြောင့်လို့မစွန့်နိုင်စွန့်ရမယ်လို့လည်းမသိပြန်ဒီနှစ်ခုနဲ့တည်းဘုန်းကြီးတို့ဘလောက်လုံးချလိုက်နေလဲကြည့်ခင်းတော့မစွန့်ညင်ဘလို့မစွန့်ညင်တော့ဒုက္ခပေးမှမသိလို့မသိတော့မစွန့်မစွန့်ညင်အောင်တခါမသိခြင်းကဖုံလွှမ်းတယ်မသိပြန်တော့မစွန့်ညင်မြန်အဲ့လိုနဲ့လေပတ်ပြီးတော့ဝိဇ္ဇာတဏှာနှစ်ခုနဲ့တင်ခြားခြားလေပြီးတော့ဘဝတန်တရာထဲမှာလေပတ်နေရတဲ့သဘောမရနိုင်ဘူးဒုက္ခတွေရက်လို့မရအောင်ရကောင်းမှလည်းမသိရက်ချင်တဲ့စိတ်လည်းမပေါ်ဘူးရက်ချင်တဲ့စိတ်လည်းမဖြစ်သေးဘူးအဲ့ဒါလိုပဲတစ်ချင်ချင်ကြရင်တော့စင်ပြေသွားမှာပေါ့ဒီဘဝမပြည့်လည်ရင်တော့မှနောင်ဘဝကျရင်အခုကုသိုလ်တွေကောင်းမှုတွေပြုနေတာပဲနောင်ဘဝကျရင်တော့တို့ဒီထက်စင်ပြေတဲ့ဘဝကောင်းမွန်တဲ့ဘဝရမှာပဲကဲသွားမြော်သေးနောက်ခုကောင်းမှုတွေလုပ်နေတဲ့ကုသိုလ်တွေတို့လုပ်နေကဲဥစ္စာပစ္စည်းမပြည့်စုံသေးပြည့်စုံလာလိမ့်မယ်ပညာနဲ့ပညာတွေရလာလိမ့်မယ်ပြည့်စုံလာလိမ့်မယ်ဆက်ဆက်ရရဒီချက်ကိုပိုကောင်းမွန်တဲ့ဘဝတစ်ခုဖြစ်လာမှာပဲလို့မျှော်လင့်ပြီးတော့ပါလို့ခြင်းတော့ဘဝပဲပြန်လို့ခြင်းလက်ရှိရနေတဲ့ဘဝကိုလည်းဒုက္ခလို့မမြင်နိုင်တဲ့အတွက်ကြောင့်လို့ဒီဘဝနဲ့ပျော်တယ်ဒီဘဝနဲ့ပါဖြစ်ကဲတတ္တဝရဲ့သဘောကြီးရောက်ရာဘဝဖြစ်ရာဘဝမှာပါဖြစ်တော့ပျော်တယ်တော့တတဝံမှန်သမျှလူဖြစ်တော့လေလူဘဝပြောအံ့ဩစရာဘလောက်ကောင်းလဲကြည့်နော်လူဖြစ်ရင်လူဘဝပြောတတိဆံဖြစ်တော့လေတတိဆံဘဝမှာသွားပြောပြန်တာပဲဒီနိုင်ငံမွေးတဲ့သူတွေကလည်းဒီနိုင်ငံပြောတယ်ပေါ့တခြားနိုင်ငံမွေးတဲ့သူတွေကလည်းသူ့နိုင်ငံသူမပြောဘူးလားဟာတို့ကတို့ဇာတိမှနော်တို့နိုင်ငံမှတို့ပြောတယ်ဒီသဘောကဘယ်ရောက်ရောက်ပြောတယ်ဘာဖြစ်ဖြစ်ပြောတယ်ဘယ်သူကပြောအောင်လုပ်တာတဏဘဝတဏနော်အဲ့ဒီလက်ရှိဘဝခြေနေကိုတွေးတာခင်မင်းနှစ်သက်နေတဲ့တဏကတိတဏကလည်းဝိနုကောင်းဒုက္ခပြီးခြေနေမှန်သဘောမှန်ကိုမသိအောင်ဖုံးလွှမ်းထားတဲ့ဖုံးကွယ်ထားတဲ့အဝိဇ္ဇာသူကလည်းပါပြီးဒုက္ခပဲပြန်ပြီးတဏှာလည်းဒုက္ခပေးဝိဇ္ဇာလည်းဒုက္ခပေးငကောလည်းပါရှိဒုက္ခရှိနေတယ်ဆိုတော့ဒုက္ခတွေကနေသွားလားများလားဒီပူပူလို့တော့တိုးလာဖို့ပဲရှိတယ်ဒုက္ခမလျော့သွားမနေသွားကဲကိုကတော့ဘလို့နေရင်ဒုက္ခနေသွားမယ်ဘာရှိရင်ဒုက္ခနေသွားမယ်တို့မပြည့်စုံသေးလို့ပြည့်စုံရင်ဒုက္ခနေမယ်အဲ့တို့ဒီအချိန်နေမရောက်သေးလို့အဲ့ဒီအချိန်နေရောက်ရင်တော့ဒုက္ခနေသွားမှာအမှန်နေမှလားတိုးလာမှာကဲပိုသက်သာသွားမလားပိုဆိုးလာပိုဆိုးလာမှာတော့ကောင်းလာမေးလို့မမျော်လင့်နဲ့ကောင်းဖို့ရှိကိုမရှိကောင်းစရာအွက်ကိုမရှိကိုယ့်ရဲ့မသိနားမလဲခြင်းအဝိဇ္ဇာကြောင့်လေဒုက္ခရောက်တယ်ကိုယ့်ရဲ့ခင်မင်တွေ့တာတက်မမှုတဏှာကြောင့်လေဒုက္ခရောက်တယ်အဲဒီတော့တနေ့တနေ့ပြုနေသမျှသည်ဒုက္ခဖြစ်ကြောင်းတနေ့လုံးပြုလုပ်နေတာအလုံးပြန်ကြည့်ဘိလောပရိသတ်တွေနော်မကသစ္စာတွေလားသမုဒိယသစ္စာတွေကဲသမုဒိယသစ္စာဆိုတဲ့ဟာဘာဖြစ်ကြောင်းဒုက္ခဖြစ်ကြောင်းနော်တနေ့ကိုလုံးနေတာဒုက္ခဖြစ်ကြောင်းတဘောအလုံးလုံးနေတာလေပြန်ကြည့်မေကသစ္စာလုံးနဲ့သမုဒိယသစ္စာလုံးဘယ်လောက်ကများကဲအဲ့တော့ဘာဖြစ်ကြောင်းဒုက္ခဖြစ်ကြောင်းမေကသစ္စာဒီဒုက္ခချုပ်ငြိမ်းကြောင်းအကျင့်လို့ပြောတယ်
เนาะทุกข์กุญญากุญจองอิจไอ้เราโกลงนี่ล่ะที่ทุกข์กုံเนี่ยอလုံးล่ะทุกข์ผิดแม่อလုံးทุกข์ผิดแม่อလုံးจีเว้ยตัวลุกขึ้นกูเตียจิ้นเนี่ยเฉยจ้าတော့มาทุกข์กုံเนี่ยอလုံးโกลุกเลยทุกข์กုံเนี่ยอလုံးโกลุกด่าก็อလုံးเน้ทุกข์ผิดแม่อလုံးดิลุกขึ้นน่ะมะเลยสรอกพ่อพี่น้องปริตตมาทุกข์เนี่ยย่อมาล่ะตู้มาตู้ครับเว้ยปู่ตู้ล่ะผู้เว้ยสิเนาะတကယ်တွေ့ကြည့်လို့ရှိရင်ကိုကိုယ်တိုင်ကိုလုံးနေတာကိုပြန်ကြည့်ငါတို့လောက်တာဒုက္ခဖြစ်ကြောင်းနေဒုက္ခချုပ်ကြောင်းအလုပ်ကခုမှလုပ်တယ်ဒုက္ခချုပ်ကြောင်းအလုပ်ကိုလုပ်တော့လဲစိတ်မပါလက်မပါတော့ငိုင်းလိုက်ပြုတ်လိုက်ဟိုရောက်တရောက်စိတ်ကဖြစ်လိုက်ဟိုတွေးတီတွေးနဲ့နေလိုက်ရီလိုက်မောလိုက်သွားလိုက်လာလိုက်စားလိုက်တောက်လိုက်နဲ့ကဲဒုက္ခချုပ်ကြောင်းကျင့်ကျင့်တာတလောက်ကြီးမဟုတ်ဒုက္ခဖြစ်ကြောင်းကြတော့ဟိုလူမန်းသိတဲ့အချိန်ကစခုချိန်ထိကိုအာကျိုးမှန်တဲ့လုတ်ခဲ့တယ်။နော်။ဘယ်လိုလုတ်ခဲ့။အာမပါဘူးလား။ပါပါဘူး။တရားကျင့်တော့ပါလား။ပါဘူး။အဲ့လောက်မရှိဘူးနော်။ကဲသမှုရဲ့အသစ္စာလုတ်တယ်လုတ်တော့အလုံးဇွဲကောင်းကောင်းလုတ်တယ်။မေကသစ္စာလုတ်လုတ်တဲ့ခါကျတော့အဲ့လောက်ဇွဲကောင်းလား။သမှုရဲ့အသစ္စာနဲ့နေတဲ့အချိန်တော့သမုဒယသစ္စာနဲ့လုတ်တဲ့ခြင်းတော့ကတော့စိတ်ပါလက်ပါကိုစူးစားခဲ့တယ်။ခုမေကသစ္စာကြတော့အဲ့လောက်စိတ်ပါလား။စိတ်မပါဘူးမနေ့သတိပေးနေရ။မနေ့ထိန်ချုပ်နေရကိုယ်စိတ်เนาะကိုယ်ကိုယ်တိုင်းတော့မနိုင်ဘူးဖြစ်ဒီမှာတရားလုံးမှန်နေတရားကျင့်ဆိုပြီးတော့မနေ့ကိုထိမ့်သိမ့်နေရတယ်။သမုဒယသစ္စာလုတ်ကြတော့ဒီမှာနေဒီမှာလုတ်လို့ပြောစရာလိုလား။စိတ်ပါလက်ပါกว่าသွားတယ်เนาะกว่าသွားတော့ဘုန်းကြီးတို့อ่ะဒုက္ခချုပ်ငြိမ်းဖို့เนี่ยဒုက္ခများလာဖို့ဘယ်ဟာများတိဒါပထမဆုံးဒါသဘောပေါက်သိသွားဖို့လို့လားမကျင့်တာကျင့်တယ်ကျင့်တာကျင့်တယ်တချို့อ่ะအဲ့လောက်နားမလဲဘူးအဲ့လောက်နားမလဲတဲ့ခါကျတော့ကိုယ်လုံးမှกว่าခပ်ပေါ့ပေါ့လေးသဘောထားတရားကျင့်တဲ့လို့ဒီဒုက္ခချုပ်ကြောင်းမကျင်မဲနေတာသည်ဒုက္ခဖြစ်ကြောင်းမကျင်မဲနေတာဘာသစ္စာမကျင်မဲနေတာသမုဒယသစ္စာကျင့်နေတာဘာသစ္စာကဲအခုကျင့်နေတာမေကသစ္စာတော့ဘာချုပ်သွားမှာဒုက္ခချုပ်ငြိမ်းဖို့ဘဝပြီးဆုံးသွားဖို့ဘဝရပ်တန့်သွားဖို့ကျင့်မကျင်မဲနေတာကဘဝတန်တရားလေဖို့ကျင့်နေ။တော့မကျင့်မဲနေတာမလုပ်ဘဲနေတာဘဝတန်တရားလေဖို့ခုကျင့်နေအားထုတ်နေတာဘဝတန်တရားရတတ်ပြီးဆုံးဖို့တန်ဖို့ချင်းတူလား။ကဲအဲ့ဒါကျင့်သူနဲ့မကျင့်သူမျက်ကွာသွားပြီ။နည်းနည်းပဲကျင့်ကျင့်နည်းနည်းပဲလှုပ်လှုပ်သူကတန်တရားရဖို့လုပ်နေတာ။တော့မကျင့်မဲနေတဲ့သူကတန်တရားလေဘုလုပ်နေငကိုရဲလေနေတဲ့တန်တရာပို့ပြီးတော့အရှင်ကောင်းအောင်တွန်းပေးသလိုပဲပို့ပြီးတော့အရှင်ကောင်းအောင်ပို့လေသွားအောင်တပတ်ပြီးတပတ်မရက်တတ်အောင်လုပ်နေတာနဲ့တူတူပဲအခုကျင့်နေတာကဒီအလေရက်သွားအောင်တန်တရာလေတာတွေရက်သွားအောင်ဘဝတွေပြီးဆုံးသွားအောင်ခန္ဓာဒုက္ခတွေချုပ်ငြိမ်းသွားအောင်ကျင့်နေနားလေသွားလို့ရှိရင်ဘုန်းကြီးတို့ကကျင့်ရတာမပြင်းတော့ဟုတ်ကောလောကမှာဒီလောကမှာတကယ်ကောင်းတဲ့အလုပ်သူမလုပ်ခဲ့တာနှမျောစရာဟုတ်ကောလုံခဲ့တဲ့အချိန်ကားတွေမလုပ်ဖြစ်ခဲ့တဲ့အချိန်တွေအာမထုတ်ခဲ့တဲ့နေ့ရက်တွေပြန်စဉ်းစားကြည့်လိုက်သဖြင့်တော်တော်နှမျောစရာကောင်းနေကြည်စမ်းပါတို့လုပ်ခဲ့တာတန်တရားလေတဲ့အလုပ်လုပ်ခဲ့တာဘာလုပ်ဟုတ်ကျင့်နေတာတန်တရားပြတ်မဲ့အလုပ်တန်တရာရက်မဲ့အလုပ်ကဲဒီလိုအလုံးနှစ်ခုနန်းလေသွားတဲ့သူကကျင့်တဲ့ဘက်ကိုစိတ်အားထက်သန်တယ်နားမလေသေးတဲ့သူကဒီတိုင်းပဲသွားနေမှာပုံမှန်တိုင်းသွားနေမှာသူတို့နေရုံနေစင်နေတဲ့တမန်နေထားနေနေတယ်ဆိုတာဒီရက်တဲ့အလုံးနဲ့နေတာလားလေတဲ့အလုံးနဲ့နေတာကဲလုံးနေသမျှ
တန်တရားလေဖို့တနေ့တနေ့မိုးလင်းမိုးချုပ်လုံးနေသမျှဘာဖြစ်ဖို့ကဲခုကြင့်ကြံအားထုတ်နေသူကကြင့်ကြံအားထုတ်တဲ့အလုပ်ကိုလုပ်နေတာသည်တန်တရားရတ်တန့်ဖို့တုတ်ချင်းတူလားလုတ်ချင်းမတူတန်တရားလေတဲ့အလုပ်နဲ့ရတ်တဲ့အလုပ်ဘယ်အလုပ်ကလွယ်ဘာတို့အရှိန်ပါတာဟုတ်တော့အရှိန်ရှိပြီးသားဆိုတော့တိတ်မခဲရင်လေနေတဲ့အရာတစ်ခုရအောင်လုပ်ဖို့ကြတော့လွယ်လားတော့အာတုံခွန်ဆိုင်စူးစမ်းရတယ်အာတုံခွန်ဆိုင်ဘာလို့อ่ะစူးစမ်းရမယ်ဒီလောက်တော့နားလေပေါ့တို့ဒီလောက်နဲ့တော့မရသေးဘူးတို့အားထုတ်တဲ့အရှိန်ဒီထက်တော့မြင့်ရမယ်ဒီထက်ဘာလို့อ่ะတနေ့တနေ့ပူပူပြီးတော့စူးစမ်းလာတဲ့အနေအထားမျိုးဖြစ်လာတယ်။ဘုရားတော်ဟောပေးတဲ့ဆိုတာကစူးစမ်းဖို့တတိပေးတာ။နော်အားပေးတာ။တိုက်တွန်းတာပဲရှိမယ်။တကယ်စူးစမ်းမှာဘယ်သူစူးစမ်း။ကိုကိုတိုင်းကျင့်မှကိုရမယ်ကိုကိုတိုင်းအားထုတ်မှကိုရမယ်ဆိုတာလည်းသိပြီးသား။နော်တတိရှိအောင်စိတ်မပြတ်အောင်အတောချင်းစိတ်တွေပေါ်အောင်တရားတွေဖြစ်လာအောင်ဝိရိယတွေတိုးလာအောင်ဒါဘုန်းကြီးတို့ကတင့်တော်သလိုဟောပေးမှာပေါ့ကဲကိုခြေနေကကိုကိုယ်တိုင်ကျင့်မှကိုရမယ်အလုပ်မကျင့်ရရမလားမရပါဘူးအဲ့ဒါတော့ယုံကြည်သားတော့မကျင့်ရင်မရပါဘူးကျင့်တော့ကျင့်တယ်လိုအပ်တဲ့တိုင်းတာမပြည့်မီသေးရင်လည်းမရဘူးလိုကျင်လို့ရလားလိုတော့လိုကျင်တာပဲတရားကျင့်သူမှန်သမျှမလိုချင်ဘူးလားမလိုချင်ပါဘူးကဲခုတရားရမယ်ဆိုဘတော့လိုချင်တာနောက်မှယူမှလားကုချက်ချင်းလားမကုချက်ချင်းလိုချင်တာပဲတော့ရပြတ်နေလို့ရှိရင်ရှင်ဘုရားကုတော်မှရကျင်တယ်ဒါပေမဲ့ကြိုးစားပြီးရကျင်တာလားမကြိုးစားပဲရကျင်တာဘလို့ရကျင်တာကြိုးစားပြီးရကျင်တာလားမကြိုးစားပဲရကျင်တာလေကြိုးစားပြီးရကျင်လာဆိုချက်ချင်းရပါ့မလားမလို့ကိုကဘာမှမကြိုးစားသေးပဲနဲ့ချက်ချင်းလိုချင်လဲဆိုတော့မဟုတ်သေးဘူးတော့ကိုကြိုးစားအောင်မယ်ကိုချက်ချင်းလိုချင်တယ်ဆိုတဲ့သူတွေကအချောင်လိုချင်တဲ့သူတွေများတယ်တော့ဘာမှမလုပ်ပဲနဲ့ထိုင်နေနဲ့ရှုနေနဲ့တခါလေးရသွားလိမ့်မယ်တရားဆိုတာကြင့်နေနဲ့အလိုလိုကိုရသွားလိမ့်မယ်လို့ထင်နေတာမကြိုးစားပဲနဲ့လိုချင်တာမကြိုးစားပဲတော့ဖျားတော်ရလားတော့အလုပ်တည်တယ်တော့မြတ်စွာဘုရားတော်ဘုရားဖြစ်ဖို့တုံတန်ရုံအားထုတ်ရတာလားကြိုးစားရလားကဲဘုရားလောင်းတော်မှကြိုးစားကြင်ကြာသည်ဘုရားရှင်တော်မှကြိုးစားအားထုတ်မှဘုရားဖြစ်ကိုရတယ်ဆိုတာကိုယုံကြည်လက်ခံရင်ကိုယ်လည်းဘာလုပ်ရမှာကြိုးစားရမှာကိုကြိုးစားအားထုတ်တာဘုရင်တော်ပြိတ္တကိုခဏခဏဘုန်းကြီးမေးတယ်ကြိုးစားအထုံးမှုအစွမ်းကုန်ပြီလားဘာလို့ပူချန်သားသေးကုန်သေးဘူးဆိုလို့ရှိရင်ကုန်အောင်လုပ်ပေါ့နော်အစွမ်းကုန်အထောက်ဘလို့အထောက်ကုန်ပြီလားကုန်သေးအဲ့ဒါကုန်အောင်လုပ်နော်အစွမ်းကုန်တဲ့အထိကိုကျင့်ရှင်ဘုရားတပည့်တော်တို့ကဒါအစွမ်းကုန်ပဲဒီတဲ့တော့ပို့ပြီးတော့မကျင့်နိုင်တော့ပါဘူးဖုရားလို့เนาะအဲ့လောက်ထိစွမ်းကုန်သွားတဲ့အထိကျင့်လို့မှမရရင်တော့ဘုန်းကြီးပြောနော်ကိုကမကုန်သေးပဲနဲ့တော့လာမပြောနဲ့ဟောတာဘာလို့မရသေးတာလဲဘာလို့မရသေးတာဆိုကိုမှစွမ်းမကုန်သေးတာရပါမှာကဲယောဂီတွေကကုန်ပြီလားခြံသားသေးလားခြံသားသေးကုန်သွားမှဆိုလို့နော်ကြိုးစားအားထုတ်မှုဝိရိယကိုအစွမ်းကုန်ကုန်အောင်ကြည့်မချမ်းသာနဲ့ဒီနေ့ကုန်ရင်လည်းကုန်သွားပါစေနှစ်ဖြင့်ကကုန်ရင်လည်းကုန်သွားပါစေအစွမ်းကုန်သွားရင်ပါရတရားရပြီအစွမ်းကုန်ကျင့်လိုက်ရင်ရပြီခုကကြံနေသေးချမ်းသာသေးတော့ကြနေမကောင်းဖြစ်သွားအောင်တော့ကြဖျားနာသွားရင်ဒုက္ခတော့ကြတစ်ခုခုဖြစ်သွားရင်ဘယ်လိုလုပ်မလဲဆိုတာပါအစွမ်းကိုမလုပ်ထားတာခြံသားတယ်မကုန်ကျင်သေးဘူးဝိရိယအစွမ်းမကုန်သေးရင်က
กิเลสตาแลไม่กုံดีเนาะวิริยะซ้อมไม่กုံยังบ่ไม่กုံกิเลสตาแลไม่กုံดีวิริยะซ้อมกုံทุ่งลาบีဆိုလို့ရှိရင်กิเลสตาแลกုံသွားတယ်อวิชชาตนะแลเว้ยพ่อพี่น้องปริตัตก็จิตรุบลาจิมีแลเนาะตนะแลจิอวิชชาแลจิตรุบลาจูซาบีแลตรุบลาตริชิบีแลဟာဒီယောဂီတွေကတကယ်ကြိုးစားနေပြီတကယ်ကိုသတိရှိနေတကယ်သရတရားနဲ့ကိုကျင့်နေပြီလွတ်မြောက်ခြင်းစိတ်ပြင်းပြင်းပြပြရှိပြီဆိုလို့ရှိရင်တို့ကနောက်ဆုတ်သွားတယ်เนาะတို့နောက်ဆုတ်သွားတယ်ကိုကြည့်လိုက်တော့ယောဂီတွေကလောက်ကြီးမဟုတ်သေးပါဘူးထိုင်နေသုံးတာငြိမ်တယ်လို့ပါလို့ရှိတာထသွားလို့ရှိရင်ပုံမကြသေးဘူးဝိဇ္ဇာနဲ့တဏှာအတိဘုန်းကြီးကမသိရင်တော့မှဘယ်လိုအပ်သိ။ကဲဘုန်းကြီးကသူတို့ပတ်လို့ရရမယ်။ဝိဇ္ဇာတဏပတ်လို့ရလား။မရဘူး။ဒီယောဂီတွေဟာမကြသေးဘူး။တဏလည်းသိတယ်ငါမသွားလည်းရတယ်။ဝိဇ္ဇာလည်းသိတယ်။ဒီလောက်နဲ့တော့ငါသွားနေလို့ရသေးတယ်။ကဲသူတို့ကိလေသာမကုန်သေးဘူးဆိုလို့ရှိရင်ယောဂီကတရားရမှာ။ဝိဇ္ဇာတဏနောက်မဆုတ်သွားမချင်းကွမဖယ်နိုင်မချင်းကွမတရားမရသေးတရားမရသေးသမျှကာလပတ်လုံးလဲဘာရှိနေဒုက္ခရှိကဲခုဘာလို့ဒုက္ခရှိဒီဘဝဘာလို့ဒုက္ခရှိတရားမရသေးလို့ကဲအရင်တော့ကဘာလို့ဒုက္ခနဲ့နေခဲ့ရတရားမရသေးလို့နောင်ဘဝနောင်ဘဝတွေလဲဘာလို့ဒုက္ခရှိတရားရသွားတဲ့သူကဒီဘဝအဆုံးသတ်သွားတယ်အဆုံးသတ်သွားတော့ဒုက္ခရှိသေးလားဒီဒုက္ခမရှိတော့တာဒီဘဝဆုံးသတ်နိုင်မှဒုက္ခလွတ်ကင်းသွားလားဆုံးမသတ်သေးလို့ရှိရင်ဘဝပြန်စတယ်ဆိုရင်ဟိုဘဝနဲ့တပါးဒီတပြိုင်ဒီကိုဘာပါလားအေးဒုက္ခပါတယ်ဇာတိဆိုတာစားလိုက်တာနဲ့ဘာပါလားတော့ဇာတိပြီးဒုက္ခမြတ်စွာဘုရားအတိလင်းကိုဟောတယ်ဘဝစလိုက်တန်တဲ့ကိုဘာပါမယ်ဒုက္ခပါဘဝတစ်လျှောက်လုံးမှလည်းဘာရှိဘဝဆုံးတဲ့အချိန်ခါမှလည်းဘာရှိနောက်ပြန်မစဖို့ပဲရည်ကြီးတယ်နောက်ပြန်မစအောင်ဘုန်းကြီးတို့ကဒီဘဝနဲ့ပြတ်အောင်ကျင့်နေဆိုတဲ့သဘောကနောက်ဇာတိပြန်မလာအောင်ဟုတ်ပြီလားနောက်ပါမလာအောင်ဇာတိပြန်မလာအောင်ဇာတိမလာရင်ဇရာလည်းမလာအောင်ဇာတိချုပ်ရင်ဇရာချုပ်ဇရာချုပ်ရင်မရဏချုပ်ဇာတိဖြစ်ရင်ဇရာဖြစ်ဇရာဖြစ်ရင်မရဏဖြစ်ကိုယ်ဖြစ်ဖို့ကျင့်နေတာလားချုပ်ဖို့ကျင့်ဟေးဥချင်းနာချင်းသိချင်းတရားတွေပြီးဆုံးသွားအောင်ကျင့်ဘာလို့ပြီးဆုံးကျင့်တော့ဒုက္ခလို့မြင်လို့ဟုတ်ပြီလားယောဂီတွေဘာမြင်လားခန္ဓာကိုယ်လည်းဘာမြင်ရဒုက္ခမြင်ရဘဝလည်းဘာမြင်ရတဏှာတဲ့နေရတာလည်းဘာမြင်ရကဲဘယ်ဘဝရောက်ရောက်ဒုက္ခရှိဘယ်နေရာနေနေဒုက္ခရှိဘယ်အသက်ရွယ်ဖြစ်ဖြစ်ဒုက္ခရှိကဲအဲ့လိုသာနားလည်လို့ရှိရင်ဒီဘဝဒီခန္ဓာဒီတဏှာကိုပျော်သေးလားကဲပျော်စရာမဟုတ်တော့တော့ခုဒုက္ခဒုက္ခလို့ပြောနေတာကိုမြင်တာကိုစိတ်တိုင်းမကြတဲ့အခါကိုမဖြစ်ချင်တာတွေဖြစ်တဲ့အခါကိုမလိုချင်တာတွေခြေနေနေနဲ့ကြုံတဲ့အခါမှာဘာပြောဒုက္ခကိုစိတ်တိုင်းကြနေတဲ့အခါကျတော့ဒုက္ခမမြင်ဘူးကိုဖြစ်ချင်တာတွေဖြစ်နေပြန်ရင်လည်းဒုက္ခမမြင်ဘူးကိုလိုချင်တာတွေရနေရင်လည်းဒုက္ခမမြင်ဘူးတကယ်မြင်ရမှာကလူကျင်တာရလဲဒုက္ခလူကျင်တာမရလဲဒုက္ခဖြစ်ကျင်တာဖြစ်နေရင်လဲဖြစ်ကျင်တာမဖြစ်ရင်လဲဘာလို့ဒုက္ခတစ်ချိန်လုံးလို့ပြောရတာလဲဆိုရင်ခန္ဓာရှိသမျှဒုက္ခခန္ဓာရှိသမျှပါဘဝရှိသမျှတဏှာတွေနေသမျှကဲဒီဘဝဒုက္ခတွေခန္ဓာဒုက္ခတွေတဏှာဒုက္ခတွေရဲ့အဆုံးသတ်သည်နိဗ္ဗာန်ပဲကြမှာဆို
ทุกข์กุศลอดีนิพพานทุกข์กุมะนิพพานยะปะกุมะทุกข์กุอองเจ่ามาละบวชปิสงอองเจ่าบวชปิสงอองเจ่ามาบวชยะไซนอองเจ่ามาทุกข์ก็กุมะบ่อูเนาะบวชซ้องตั้วโลทุกข์กุนตั้วได้บ่ซ้องโลขันธ์ซ้องตั้วโลทุกข์กุนตั้วได้ตันติยะซ้องตั้วโลทุกข์กุนตั้วได้เอ้าเราทุกข์กุนน่ะนิพพานโลပြောล่ะอะคู่เล็กที่จုံနေတဲ့ဒုက္ခလက်ရှိဖြစ်နေတဲ့ဒုက္ခချုပ်သွားငြိမ်းသွားတာကိုနိဗ္ဗာန်လို့မပြောသေးဘူးခဏချုပ်ငြိမ်းခြင်းပဲတော့ခိုက်တန်လေးကိုစိတ်တိုင်းကြသွားတာကိုနေသာထိုင်သာရှိသွားတာတတောက်တတဖြစ်သွားတာကိုဒုက္ခကုန်ပြီလို့သတ်မှတ်လို့ရလားမရဘူးခဏရှိပါရှိဒုက္ခကဘဝတည်းနေနေသေးတာပဲခဏနဲ့နေနေသေးတာပဲဆိုလို့ရှိရင်ဒုက္ခကုန်ပြီလို့ပြောနိုင်လားကဲခုနမသက်မသားနေရကုသတာသွားတယ်ကုသတာသွားတော့ဒုက္ခမရှိဘူးပြောနိုင်လားခုနတော့ကမခံကြီးမခံသာခံစားနေရတယ်အခုမခံကြီးမခံသာဖြစ်တဲ့အနေထားပျောက်သွားတယ်ဒါဒုက္ခကုန်သွားတယ်လို့ဘုန်းကြီးတို့ပြောလို့ရလားဘာရှိနေခန္ဓာရှိနေဘာရှိဘဝရှိရင်တန်တရားတဲ့နေရင်အဲ့ဒုက္ခကုံတာမဟုတ်သေးဘူးတော့နောက်ဘဝအသစ်ပြန်မဖြစ်တော့မှဒုက္ခကုံတယ်တော့ဘဝချုပ်ဆုံးသွားတော့မှဘာကုံသွားအဲ့အဲ့တော့မှဒုက္ခကုံတဲ့နိဗ္ဗာန်နော်ဒုက္ခကုံအောင်လောက်ရမှာမဟုတ်ဘူးဘဝဆုံးအောင်ဘဝရပ်တန့်သွားအောင်နောက်တစ်ဖန်ဇာတိပြန်မဖြစ်အောင်နောက်တစ်ပတ်ဇာတိပြန်ဖြစ်ရင်ဘာပြန်ပါဒုက္ခပြန်ပါကဲနောက်ဇာတိပြန်ရမယ်တည်ခြင်းမျိုးနဲ့တည်တယ်ဆိုလို့ရှိရင်ဘုန်းကြီးတို့ကဒုက္ခကုန်ပြီလို့ပြောလို့ရလားပါလောင်းပါပြီနောက်နတ်ပြည်ဌာနနတ်လောကသွားသွားပြမပြည်ပဲရောက်ရောက်နောက်ဘလို့လူမျိုးပဲလာဖြစ်ဖြစ်ဘာပါလောင်းပါဒုက္ခပါအောင်ပါနောက်ဘဝအသစ်ပြန်မဖြစ်ချင်းသည်သာဒုက္ခကုန်ရာဘဝတည်းပြန်မဖြစ်ရင်ကုန်သွားပြီပြန်ဖြစ်ရင်ဒုက္ခပါလာမယ်ဒုက္ခရှိအောင်ပါအဲ့တော့အထုတ်ကျင့်ကြံနေတာဒီဘဝရဆိုင်ပြီးဆုံးသွားဖို့ချုပ်ငြိမ်းသွားဖို့ဒုက္ခတွေပြန်ကိုမဖြစ်ဖို့ကျင့်တာလို့နားလည်ကဲဒီလိုပေါ့ပေါ့တန်တန်ကြည့်ရမှလားစူးစမ်းကြည့်ရနော်စူးစမ်းကြည့်ရတော့ဖြစ်ဘူးတို့မကြည့်ရင်ဒုက္ခမကုန်တိုးလာမယ်ဒုက္ခတိုးရတိုးချောင်းနေတဲ့တို့ဒီလိုနေခဲ့လို့ရှိရင်ဒုက္ခတွေတိုးနေအောင်မှာကြည့်ရင်လည်းကြင်ကြာအထုတ်နေတဲ့သူတွေလည်းဘုန်းကြီးတို့ဒုက္ခဖြစ်ချောင်းနေသွားပြူမိတယ်ပြောမိတယ်ကြံမိတယ်ဆိုလို့ရှိရင်ဒုက္ခကုန်မှာလားတိုးမှာတော့အထုတ်နေစဲမှာလည်းပဲခုနသမုဒိယသစ္စာမကင်းသေးရင်ဘာလာအောင်မှာဒုက္ခသစ္စာဖြစ်အောင်မှာကျင့်ကြံအထုတ်အပြီးဆုံးကိုမရောက်မချင်းဒုက္ခရဲ့လွတ်မြောက်မှုကိုမရနိုင်သေးဘူး။မရသေးဘူးတော့။ကဲအဲ့တော့ဘဝရဆိုင်အောင်ချုပ်ငြိမ်းအောင်ကျင့်ဖို့ဒီအဓိက။အဲ့လောက်တိမှန်တာငါတို့ဒီဘဝမျိုးပြန်မလို့ခြင်း။အခြားဘဝတွေကိုလည်းမလို့ခြင်းအောင်။ကဲဒီပုံစံမျိုးတို့မလို့ခြင်းတော့တခြားပုံသဏ္ဍာန်မျိုးလည်းမလို့ခြင်းအောင်။ဒီအခြေအနေမျိုးတို့မလို့ခြင်းဆိုတခြားအခြေအနေတွေလည်းမလို့ခြင်းရဘူးလူကျင်မှုမှန်သမျှချုပ်ငြိမ်းသွားဗာငြိမ်းသွားလူကျင်မှုမှန်သမျှချုပ်ငြိမ်းသွားဒုက္ကမံမသိတဲ့အဝိဇ္ဇာမှန်သမျှချုပ်ငြိမ်းသွားနောက်ဆုံးတကယ်ပေသမှာအဝိဇ္ဇာနဲ့တဏှာဘာနဲ့ပါကပုံမှန်နေစဉ်ဖြစ်နေတဲ့သမုဒိယသစ္စာအစဘာသစ္စာဖြစ်ရမကသစ္စာဖြစ်ရတော့ချိန်တိုင်းချိန်တိုင်းသမုဒိယသစ္စာတွေနဲ့နေခဲ့ကြနေပေါင်းရပေါင်းလပေါင်းနှစ်ပေါင်းများစွာသမုဒိယသစ္စာနဲ့နေခဲ့အခုကြံရှိတဲ့တတန်းတလျှောက်မှာတို့ကသမုဒိယသစ္စာဖြစ်မခံမဲနဲ့ဘာသစ္စာနဲ့နေရမကသစ္စာနဲ့ဒီဇိုင်းမှတ်မှတ်
နေနိုင်မှဒုက္ခချုပ်ငြိမ့်မယ်ဟုတ်ပြီလားအဲ့တော့မှဘုန်းကြီးတို့ကဘဝတန်တရားရဲ့ထွတ်မြောက်ရာဒုက္ခခတ်သိချုပ်ငြိမ့်ရာမှမြတ်နိဗ္ဗာန်နဲ့ဒါနိဗ္ဗာန်ရောက်ကြောင်းကြင့်ကောင်းဆိုတာဒီလိုကြည့်ရတယ်လို့နားလည်သဘောပေါက်ကြင့်ကြံပွားများနိုင်ပါစေကြင့်ကြံပွားများအထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိချုပ်ငြိမ့်ရာမှမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချောက်ရရောက်နိုင်ကြပါစေကုန်သတည်း